ကျွန်တော်တကယ်ညီမဆွေကဒီ gmail account ဖွင့်နေလဲလေးကိုမသိသေးဘူးဆိုရင်တော့ဒီ video file လေးကိုအမြန်ဆုံးလာကြည့်ပြီးကြားပါလို့ကျွန်တော်ပြောချင်ပါတယ်เนาะပြီးရောစီရင်ကျွန်တော်တကယ်ညီမဆွေတွေတချို့မဆွေတွေဆိုရင်တော့ โอเคကျွန်တော်တကယ်ညီမဆွေများအားလုံးမင်္ဂလာပါเนาะကျွန်တော်ရဲ့ ဟုတ်တယ်ပဲပါလာတဲ့အဒီ gmail ကိုတစ်ချက်လာပြီးနှိပ်ဝင်ပေးလာတယ်เนาะဒီအပေါ်မှာเนาะဒီ I'm ဆိုတဲ့အဒီလက္ခဏာ gmail account ကိုတစ်ချက်လာပြီးနှိပ်ဝင်ပေးလာနှိပ်ဝင်လာလို့ပြီးဆိုရင်တော့သူကဒီလိုမျိုးပို့လာမယ်เนาะဒီလိုမျိုးပို့လာလို့ပြီးဆိုရင်အဲ့ဒီအပေါ်ဆုံးကိုเนาะဒီအပေါ်ဆုံးရဲ့စာချုပ်နှစ်ချောင်းလေးကိုကိုကကိုတစ်ချက်လာပြီးနှိပ်ဝင်ပေးလာเนาะအဲ့ဒီကိုကကိုနှိပ
ပါမလို့ရသေးဘူးဆိုတဲ့သူတွေအတွက်ကတော့ကျွန်တော်ဒီမှာဒီအောက်ဆုံးမှာဒီအောက်ဆုံးရဲ့အဒီစာလေးတစ်ကြောင်းကိုတစ်ချက်လာပြီးနေဝင်ပြလိုက်။နောက်နေဝင်လာလို့ပြီးဆိုရင်တော့ဒီအပေါ်တော့အပေါ်စုပ်ကိုတစ်ချက်နေဝင်ပြလိုက်နော်။ပြီးရောစီရင်ကိုကြာနေတဲ့ကိုရဲ့နာမည်လေးကိုလာပြီးထည့်ပြလိုက်တော့မယ်နော်။ เนาะကျွန်တော်ကဒီလိုဆိုးသူဆိုတဲ့အဒီနာမည်လေးကိုလာပြီးရေးထည့်လို့ပြီးဆိုရင်တော့အဒီအောက်ကเนาะအဒီနဲ့ကိုတစ်ချက်လာပြီးနေပြလိုက်နော်ပြီးရောစီရင်ကိုကနေရက်เนาะနေရက်လเนาะလာပြီးရွေးချယ်ပေးရမယ်ကျွန်တော်ကတော့မတ်လာပြီးရောစီရင်နေ၂ရက်เนาะ ကိုရစစငါเนาะဒီလိုမျိုးကျွန်တော်လာပြီးရွေးချယ်ပေးရမယ်ပြီးရောစီးရင်ဒီအောက်မှာတော့ကိုကမိတ်ကလေးလာရောက်ကြလေးလားဆိုတာလာပြီးရွေးချယ်ပေးရမယ်လို့နေเนาะเนาะအင်္ဂလိပ်မျိုးပဲเนาะကျွန်တော်လာပြီးဥမာလာပြီးပြပေးသွားတာဖြစ်ပါတယ်เนาะပြီးရောစီးရင် เนาะကျွန်တော်ကဒီလိုမျိုးလာပြီးထပ်ပေးလိုက်မယ်တကယ်ပြီးရောစီရဲ့အပေါ်ကနေဆွတ်တင်ပေးလိုက်ဆွတ်တင်လောက်ပြီးဆိုရင်အဒီဘီအတရဲ့ yes ကိုထားပြီးနေပေးလိုက်ပြီးရောစီရဲ့အဒါကိုရဲ့ အော်တကယ်လို့ကျွန်တော်တကယ်ညီမဆွေကဒီဂျီမေးအကောင့်ဖွင့်နေလေးကိုမသိသေးဘူးဆိုရင်တော့ဒီဗီဒီယိုဖိုင်လေးကိုအမြန်ဆုံးလာကြည့်ပြီးကြပါလို့ကျွန်တော်ပြောချင်ပါတယ်နော်ပြီးရောစီရင်ကျွန်တော်တကယ်ညီမဆွေတွေတချို့မဆွေတွေဆိုရင်တော့ဂျီမေးအကောင့်ကိုဖွင့်တာပြီးနားလည်ပြီးဆိုရင်တော့ကျွန်တော်ဗီဒီယိုဖိုင်လေးကိုမကြည့်ပဲနဲ့ကြော်သွားလို့ရပါရဲ့နော်ဘာမှမဖြစ်ဘူးနော်သိနော်မသိရသူတွေအတွက်
video file ကိုလည်း like and share လုပ်ပေးထားလို့ကျွန်တော်တောင်းဆိုချင်ပါတယ်เนาะ video စီရင်ကျွန်တော်ရဲ့ STL channel ကနေเนาะ follow လုပ်လို့မလို့ရသေးဘူးဆိုရင်တော့follow လုပ်ပေးကြပါလို့ကျွန်တော်တောင်းဆိုချင်ပါတယ်เนาะအားလုံးပဲအဆင်ပြေကြပါစေเนาะ